အားလုံးမင်္ဂလာညချမ်းလေးပါမြန်မာတရေးဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်တင်ညာတင်ဆက်ပေးမယ်ပရတော့ကဆလံကတော့စာရေးတို့ရင်ပင်းကတ်မလို့ရယ်ဖွားမဲ့စိန်နဲ့ချောင်းထဲကတဆေကြီးဆိုတဲ့ပရတော့ကဆလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်မြင်သာရကချောင်းတစ်ပိတ်မှတည်ရှိပါတယ်ချောင်းကလေးကိုအမေပြုတ်ပြီးငါးဖန်းနဲ့တန်ငါတွေရှိတယ်လို့လဲလုပ်ငန်းနဲ့အတန်မွေးကြတယ်လေရှိတယ်အဲလိုတရွာလုံးရဲ့အားထရချောင်းလေးဟာလည်းရာဇဝင်တစ်ခုရှိကြပါတယ်ဒီရသွင်းကတခြားတော့မဟုတ်ဘူး။ချောင်းထဲမှာရေချိုးသူတွေက၃နှစ်ကိုတစ်ကြိမ်လူတစ်ယောက်သေဆုံးတတ်ခြင်းဖြစ်ပါတယ်။ဒါကြောင့်ချောင်းရဲ့ငိုမူလနမေတောင်ပျောက်ကွယ်သွားပြီးဒီချောင်းကိုလူစားတဲ့ချောင်းလို့အများကပြောင်းလဲပြီးတော့ခေါ်ဆိုခဲ့ကြပါတယ်။ဘလို့ပဲလူစားတဲ့ချောင်းလို့အများကခေါ်ပါစေဒီချောင်းရဲ့ကိုမြင်းသားတရွာလုံးမှာရှိတဲ့လူကြီးကလေးမကြံချိုးကြတယ်။ချောင်းရဲ့ထဲမှာကုတ်ခတ်စောကစားနေတဲ့ကလေးတွေကရေကူးတဲ့ယုံနဲ့မကဘဲနဲ့ရေငုပ်ပါကျွမ်းကျင်ကြပါတယ်။အဲ့လိုတရက်မှာအချင်းကညနေစောင်းနေပြီဖြစ်ပြီးချောင်းရဲ့တနေရာမှာအသက်ဆယ်နှစ်ကျော်အရွယ်ရှိတဲ့ကလေးတစ်စုဟာချောင်းထဲမှာရေကူးခတ်ပြီးစော်ကစားနေကြပါတယ်။ဒီကလေးအုပ်စုနဲ့မလက်မကမ်းမှာတော့ငါးဖန်းနေတဲ့မိုးပေါင်နဲ့ကိုသိန်းဆောင်လို့ရှိတယ်။ကလေးတွေကလည်းအချင်းချင်းစားနောက်ကြည်စင်ရင်နဲ့စော်ကစားနေကြတယ်။စော်ကစားနေရင်လည်းအဲ့ဒီကလေးအုပ်စုထဲမှာရှိတဲ့အောင်ဆိုးဆိုတဲ့ကလေးတယောက်ဟာခြေထောက်ကိုရေအောက်ကတစုံတစ်ယောက်ကရင်းနဲ့ပိုင်းထိဆွဲချသွားတာကိုတွေ့လိုက်တယ်။အောင်ဆိုးကရေအောက်ထိဆွဲချခံရတာကြောင့်ရုန်းကန်ပေမဲ့အရာမထင်ခဲ့ဘူးရေအောက်ကနေကြောက်ပွဲဖွဲ့ရာပုံပြက်ပန်းပြက်လူကြီးဟာအောင်စိုးကိုရုံးလို့မရအောင်ဖတ်တွယ်ထားတယ်။အောင်စိုးခမရရင်မိုးနေတာကြောင့်တဖြည်းဖြည်းနဲ့မျက်လုံးနဲ့မှိတ်သွားခဲ့ပါတယ်။အောင်စိုးထိတ်ကောင်အောင်စိုးမစနဲ့ကွာပြက်ပေါ်လာခဲ့တော့တငယ်ချင်းတွေကအောင်စိုးကိုအော်ပြီးတော့ခေါ်ကြပါတယ်။စားနောက်တဲ့ထင်တာကြောင့်အောင်စိုးကိုအော်ခေါ်နေကြခြင်းဖြစ်တယ်။အတော်လေးကြာတဲ့အထိအောင်စိုးတယောက်ရေထဲကပြန်ပြီးပုံမလာခဲ့တော့အောင်စိုးရဲ့တငယ်ချင်းတွေလည်းရင်ငုပ်ပြီးအောင်စိုးကိုခြောက်ဝေကြတယ်။ဂျင်းနဲ့ပိုင်းရေတိုင်းမိုင်းမမကြမ်းခြောက်ဝေကြပေမဲ့အောင်စိုးကိုလုံးဝရှာလို့မတွေ့ကြဘူး။ခလေးအုပ်စုလည်းလူကြီးတွေမသိစေဖို့ကြိတ်ရှာကြပေမဲ့အောင်စိုးကိုဘလို့မှရှာမတွေ့တဲ့အခါကဲကြပါအောင်မြားရေနစ်နေလို့လာကြပါအောင်မြားကိုပါကဲပါပြီးတော့အကူကြီးတောင်းကြတယ်။မိုးအောင်ဟိုမှာခလေးတွေရေနစ်နေတယ်ကွာ။ကိုသိန်းဆောင်ကငါးဖန်းနေနဲ့မိုးအောင်ကိုလှမ်းပြောတယ်။မိုးအောင်ကလည်းတစ်ချက်လှမ်းကြည့်ပြီးတော့နစ်ပါစေဗျာ။ဒီလောက်လက်ကမြင်ကြောထာနေရကလေးတွေတိတ်အေးတာပဲဒီလိုပြောတော့ကိုသိန်းဆောင်ကဟေ့အောင်အဲ့လိုမပြောနဲ့ကွာလာငါရဲ့ငမရတဲ့ကိုကြည့်ပေးထားငါသွားကူအောင်မယ်ဒီလိုပြောလို့မိုးအောင်ကိုထားခဲ့လို့ထွက်သွားခဲ့ပါတယ်မိုးအောင်ကတော့ငါများတာကိုပဲစိတ်ကရောက်နေပြီးခလေးအုပ်စုကိုခရူးမဆိုင်ဘူးကိုသိန်းဆောင်နဲ့တချို့ရွာသားတွေရင်းနေသူဘသူဘယ်ဝါဆိုတာမသိပဲနဲ့ရင်ငုတ်ပြီးအသေးတန်ရှာဖွေကြတယ်မိုးကလည်းအပြေးပြေးမှောင်လာပြီးတော့မိုးအောင်ကကိုသိန်းဆောင်ရဲ့ငမရတဲ့ကိုသိန်းဆောင်အိမ်ကိုပြန်ပို့ပေးပြီးအိမ်ကိုပြန်လာခဲ့ပါတယ်အင်ကိုရောက်ခဏဒီမှာဟေးမိုးအောင်မင်းတို့ရင်းနေလို့ဆိုအဘကမေတော့အဘကြီးရဲ့အမေကြောင့်ပဲမိုးအောင်တယောက်မျက်လုံးပြူးသွားပါတယ်အဘကြီးကလည်းဗျာကျုပ်တို့မနေ့ကသူ့အဖေနဲ့ဟိုဘက်ရောက်ကိုပါသွားတယ်လေမနေ့ပြန်မှပြန်လာကြမယ်ထင်တယ်မိုးအောင်မစက်ကပြောနေပေမဲ့စိတ်ထဲမှာတော့တူဖြစ်သူအောင်ဆိုတော့စိတ်ပုံနေခဲ့ပါတယ်မဟုတ်တာကွာမင်းမတော်မှချောင်းစီအစောကလေးကတည်းကအပြေးထွက်သွားပြီရင်းနေတာမင်းတို့ပါမိုးအောင်အနာကိုရောက်လာတော့ဦးသိန်းကပါဝင်ပြောတဲ့အခါမှာဦးငွေသိန်းစကားကြောင့်ပဲမိုးအောင်တယောက်ခေါင်းကိုမိုးချိုးပစ်ချတယ်လို့ဒိန်ငင်းနဲ့ဖြစ်သွားပါတယ်။စိတ်ကလည်းတို့ဖြစ်သူအောင်ဆိုအတွက်စိုးရင်လာပြီးတော့ချောင်းစီကိုအပြေးလာခဲ့ပါတယ်။ချောင်းဆက်ကိုအလောတကြီးပြေးလာတဲ့မိုးအောင်ချောင်းဆက်မှာထိုင်ကုန်နေကြတဲ့မိဘတွေနဲ့အမားဖြစ်သူလင်မယားကိုမြင်ရတယ်။ဘလို့စကားမှမပြောနိုင်မနဲ့ငုံငုံငိုင်းကြီးနဲ့ချောင်းရဲ့ပြင်ကိုသာငင်းကြည့်နေပါတယ်။ရွာသားတဲ့ခမအောင်ဆိုးကိုရှာဖွေကြပေမဲ့ဘလို့မှရှာလို့မတွေ့ဘူး။ရှာမတွေ့တဲ့ဆုံးလက်လျှော့လိုက်ကြတယ်။မိုးအောင်ကတော့သူ့ရဲ့တကူကောင်းဆန်တဲ့စိတ်ကြောင့်သူ့တူကိုသူ့မကယ်နိုင်ခြင်းဆိုပြီးတွေ့တွေ့ပြီးတော့ဝမ်းနေလာတယ်။မိမိကိုယ်ကိုလည်းဒေါသထွက်စိတ်အမားဖြစ်သူတို့လည်းများကိုလည်းအားနာတဲ့စိတ်နဲ့ဘသူ့ကိုမှစကားမပြောတော့ဘူး။အောင်စိုးရဲ့လောင်းကိုတော့နှစ်ရက်လောက်ကြာမှချောင်းဆက်မှာရှာတွေ့ခဲ့တယ်။ရေထဲမှာမှောက်ရက်ကုန်းကုန်းနေထားနဲ့ရှာတွေ့ခဲ့ခြင်းဖြစ်ပါတယ်။သူစန္နာကရွာသားတွေမနာမနေရှာဖွေခြင်းဘယ်လိုနေရာမှမတွေ့ခဲ့တဲ့လောင်းကအခုတော့ရေတိမ်နဲ့ချောင်းဆက်မှာရှာတွေ့ခဲ့တယ်။အောင်စိုးရဲ့သိဆုံးမှုကြောင့်ရွာကကလေးတွေချောင်းထဲမှာရေမချိုးရတော့ဘူး။ဒါပေမဲ့လည်းတပတ်လောက်ကြာတဲ့အခါမှာတော့အရင်တုန်းကအတိုင်းပဲပြန်ပြီးတော့စီကားလာပြန်တယ်။ငါးဖန်းသမားတွေနဲ့ကလေးတွေလူကြီးတွေကတော့အဲ့ဒီချောင်းလေးထဲမှာတည်ဆုံးသွားတဲ့အောင်ဆိုးရအကြောင်းကိုမေးမပြပြပဲဖြစ်သွားကြပါတယ်။အဲ့လိုနေတည့်ရက်မှာတော့ကိုစော်ကြီးတယောက်ညတကောင်ချိန်ချောင်းအတွင်းမှာလေကလေးကိုလှော်ပြီးတော့မြုံထောင်သွားတယ်။အရက်ပလင်းတစ်လုံးကိုလေပေါ်မှာတင်လာပြီးတော့မီးစရာတွေလည်းပါလာတယ်။ကိုစော်ကြီးတယောက်အတော်လေးကိုအမီးနဲ့ရင်းနဲ့စိန်ချနေကြတာမြုံကလည်းထောင်ထားခဲ့ပြီမလို့ရရက်ကလေးတောက်လိုက်အမီးလေးစားလိုက်နဲ့လေကလေးကိုခက်မှန်မှန်လေးပဲလှော်လာခဲ့ပါတယ်
ချောင်းဦးတစ်ယောက်မှာတော့ကိုစောကြီးရဲ့လှေလေတစ်စင်းသာရှိပြီးပတ်ဝန်းကျင်မှာတော့ဘိုးကောင်အော်ဒန်နီကလွေလို့ဘာတမ်းမှမကြဘူးဒီချိန်မှာကိုစောကြီးရဲ့လှေနောက်စီကနေရေတွေတပွက်ပွက်နဲ့ပွက်လာပြီးလှေကိုရေထဲကနေထွက်ပေါ်လာတဲ့လက်ကြီးတစ်စုံကလှမ်းပြီးတော့ဆွဲထားတယ်။ဒီလက်ကြီးကြောင့်ပဲလှေကတုံ့ငနဲ့ရက်သွားခဲ့ရ။လှော်ထက်ကိုကင်ပြီးလှော်ခတ်နေတဲ့ကိုစောကြီးလည်းလှေရက်သွားတာကြောင့်လှေနောက်ကနေအနောက်ကိုလှမ်းကြည့်တယ်။ဟေးရေထဲမှာမြင်လိုက်ရတဲ့ကြောက်စရာပုံပြန့်ပန်းပြန့်လူကြီးကြောင့်ကိုစောကြီးကြောက်လန့်သွားပါတယ်။ဒီလူကြီးကခေါင်းမှာစပင်းကမရှိသလောက်ကျွတ်တို့ကျတဲ့ဖြစ်နေပြီးမျက်လုံးတစ်လုံးကအပြင်ကိုထွက်ကျလို့ဖြစ်နေကလက်နက်ဘက်ကလည်းအသားအစတွေကတွေ့ကြတာတွေ့ရတယ်။လှော်ဟေးလူကျုပ်လှေကိုလှော်ကိုစောကြီးကလှော်တက်နဲ့အဲ့လိုကိုရိုက်ချတယ်။အစမပြေရိုက်မှပဲလှေကိုဆွဲထားတဲ့လက်တွေလှုပ်ပေးတယ်။လှေကိုလှုပ်ပေးပြီးတော့ခြေထဲကိုပြန်ငုပ်သွားတာကြောင့်ကိုစောကြီးလည်းရက်ကြီးနေရာကနေသတိပြန်ဝင်လာပြီးတော့လှေကိုခက်မမြန်ပဲလှော်ခတ်လာခဲ့ပါတယ်။ရွာကိုရောက်ဖို့အမြန်လှော်ခတ်လာရင်နဲ့ကိုစောကြီးရဲ့လှော်တက်ကင်ကလှော်ခတ်နေတဲ့လက်ကခြေထဲကိုဆွဲချခံလိုက်ရပြန်တယ်။ခြေထဲကိုကျသွားတဲ့ကိုစောကြီးကအတင်းယုံကန်တယ်။ဒါပေမဲ့ကိုစောကြီးကိုရင်းနှီးပိုင်းထိဆွဲချပြီးရင်းနှီးပိုင်းရောက်တဲ့အထိကိုစောကြီးတယောက်ယုံကန်ပေမဲ့ဒီလူကြီးကအားအယံကောင်းလို့နောက်ဆုံးမှချစ်ကုန်လက်ပန်းချပြီးအသက်ရှင်မုန်းချက်လို့ကိုစောကြီးမျက်လုံးနဲ့မှိတ်သွားခဲ့တယ်။နောက်တစ်နေ့မနက်မှာတော့ကိုစောကြီးရဲ့လောင်းကိုချောင်းဆက်မှာရွာတရွာသားအားလုံးတွေ့လိုက်ရပါတယ်။အလောင်းနဲ့လှေကနေရာမတူတာကြောင့်အားလုံးစိတ်ထဲမှာမတင်ငါဖြစ်လာတယ်။ချောင်းထဲမှာလူတွေတာစိတ်လာတယ်။ဒါကြောင့်ငါးပန်းသူတွေတောင်တိတ်ပြီးတော့မလာရတော့ဘူး။မနေ့ကညနေပိုင်းလောက်ချောင်းဆက်မှာလူကြီးတယောက်ငုတ်တုတ်ထားနေတာတွေ့တယ်တဲ့။ကျွတ်တို့ရွာကလူထင်ပြီးကြည့်နေတော့ချောင်းထဲကိုခုံချသွားတာတဲ့။ဟဲ့လူရောဖြစ်နိုင်ပါမလားချောင်းကိုဘသူမှမသွားရဲ့လို့ရွာကရေထဲမှာပဲရေချိုးနေကြတာလေမပြောတတ်ပါဘူးတော့တချို့ကလည်းညာဘက်ဆိုရင်ချောင်းစီကအော်တန်နေကြားနေရတဲ့တဲ့ဒီစကားတွေကြောင့်မင်းသားရွာထဲမှာပြန့်နေနေရချောင်းထဲမှာတရေအချောက်လန့်ကျန်လာတယ်ဒါကြောင့်ရခင်းလုံးငါးရှာဖားရှာလို့တွေချောင်းထဲကိုမသွားရဲ့ကြတော့ဘူးမင်းသားကလည်းရခင်းလုံးမပေါ်တော့ဘူးဒီဘက်လုံးနဲ့အဲ့ဒီကိစ္စကြောင့်အပူမီးတွေတောကတွေဝိုင်းနေပါတယ်ဒါကဖွားမဆိုင်ရဲ့အိမ်လားဗျဒီအတန်ကိုဝိုင်းပြင်မှာဖွားမဆိုင်လို့ကြားလိုက်ရပါတယ်။ဥပါတော်ကတန်းလျက်ခုံကနေထလို့ခြံတကားအနီးကိုသွားကအေးဒါကဖွားမဆိုင်အိမ်ပဲကွာဒါနဲ့မင်းကရောဘာတို့လဲဒီလိုမျိုးတော့ခြံပင်ကဝါကမောက်စောင်းထားတဲ့သူကကျုပ်ကဖွားမဆိုင်စီကိုလာတဲ့ဧည့်သည်ပါဦးကျုပ်ဖွားမဆိုင်နဲ့တွေ့လို့ရမလားဗျဒီလိုပြောတော့ဥပါတော်ကခြံတကားကိုဖြန့်ပေးပြီးဒါဆိုလဲဝင်ကွာအမေဧည့်သည်လာတယ်ဧည့်သည်ကိုခြံထဲကိုဝင်စေပြီးတော့ကိုပြေခင်ပေါ်မှာထိုင်စေကဖွားမဆိုင်ကိုလည်းပြောပါရယ်လာထိုင်ကွယ်ဖွားမဆိုင်ကလည်းဧည့်သည်ကိုကိုပြေခင်မှာဝင်ထိုင်စေပါရယ်ဧည့်သည်ကကိုပြေခင်မှာဝင်ထိုင်လို့ဝါကမောက်ကိုချုပ်ပြီးတော်ပါသေးတယ်ဗျာကျုပ်ကအမေကြီးနဲ့မှတွေးမှတွေးပါမလားလို့လာတာလာရတာရင်ကလည်းထက်ထက်နေဗျာဒီလိုဆိုပြီးပြောတော့ဖွားမဆိုင်ကလည်းဧည့်သည်အတွက်ရင်ရွေးချမ်းလေးကိုငှက်ပေးပြီးမောင်ရင်ကဘေးရွာကလည်းကွယ်ဒီလိုမိတဲ့ခါမှာကျုပ်ကမျက်နှာရွာသားပါအမေကြီးလာရတာကတော့အတော်လေးကိုဝေးပါလေဗျလှဲကြုံကလည်းအစင်းစင်းနဲ့ကိုလာခဲ့ရတာပါဗျဒီလိုပြောတော့ဖွားမဆိုင်လည်းဧည့်သည်ကိုတေချာကြည့်မိသွားပါတယ်လှဲကြုံအစင်းစင်းနဲ့တောင်လာရတာဆိုတော့အရေးတကြီးကိစ္စတစ်ခုတော့ရှိနေပြီထင်တယ်ကွယ်ဖွားမဆိုင်ကဒီလိုမျိုးတော့မြင်သာရသားကကောင်းနေတယ်ပြီးတဲ့နောက်ဧည့်သည်ကိစ္စထက်ကျုပ်ကိုကျုပ်အရင်ဆုံးမိတ်ဆက်အောင်မယ်ကျုပ်နာမည်ကမိုးအောင်ပါကျုပ်တို့မြင်သာရကအရင်တုန်းကတော့အတော်လေးနဲ့နေပြောတဲ့ရွာတွေပါအမေကြီးဒါပေမဲ့အခုတော့ကျုပ်တို့တရားလုံးအိတ်ကောင်းခြင်းမအိတ်ရစားကောင်းခြင်းမစားနဲ့အတော်လေးကိုဒုက္ခတွေများနေရပါတယ်။မျက်နှာထားညှိုးငယ်စားနဲ့ပြောတဲ့အခါမှာဘွားမဆင်ကလည်းကုန်းရကိုရပြီးတော့ပစောင်လေးကိုထဲ့ကကြိတ်ချေဝါတယ်။ဘာကြောင့်အခုလိုတွေဖြစ်ရတာလဲကွ။ဆက်ပြောပါဦး။ဒီလိုပြောတော့မိုးအောင်ကကောင်းခြင်းပြီ။ကျွတ်တို့ရွာရှိကချောင်းကသုံးနှစ်ကိုတစ်ကြိမ်လူတစ်ယောက်သေးပါတယ်။ဒါကတော့ကျွတ်တို့လူကြီးတွေပြောသလိုလူစားလဲတာပေါ့ဗျာ။အခုကအိတ်ထက်ပို့ပြီးတော့စိုးလာတယ်ဗျ။ပထမဆုံးကျုပ်ရဲ့မိုင်းမဲမှုကြောင့်ကျွတ်တို့လေးရင်နစ်ပြီးတော့တေခဲ့ရတယ်။ကျုပ်တို့လေတိတ်ပြီးမကြဘူးဗျ။အဲ့ဒီချောင်းထဲမှာညာဘက်မြုံသွားထောင်တဲ့ရွာသားတွေလည်းတဲချောက်ခံရတယ်တဲ့။ညာဘက်ဆိုချောင်းစီကနေအော်တန်လိုလိုအတန်ကြီးတွေလည်းကြားရတယ်တဲ့ဗျ။အဲ့နောက်ကလည်းရွာသားနှစ်ယောက်သုံးယောက်လောက်ခြေနေသေးပြန်နေ။ဒီချောင်းမှာမကောင်းဆိုးအားရှိနေပြီလို့ကျုပ်တို့တွေသိထားတယ်ဗျ။ချောင်းကိုကျုပ်တို့ရွာသားတွေငါးဖမ်းမှုမပြောနဲ့ရေချိုးဖို့တောင်မှဘသူမှမတော်လာရေးကြတာကိုအမေကြီး။အဲ့လိုမတော်မလာဖြစ်ပေမဲ့လည်းညာဘက်ဆိုချောင်းစီကနေအော်တန်တွေကိုကြားနေရတယ်။ကျုပ်တို့ဖြစ်ဗျ။ညာဘက်အိယာမှာကိုတော့ကြောက်ကြောက်လာတယ်။အခုတော့ဒုက္ခကြီးခံနေရတော့ကျုပ်လည်းမျိုးပေါ်တက်ပြီးဆရာကောင်းတမန်ကောင်းတွေကိုရှာဖွေခဲ့ပါတယ်။အဲဒီကနေအမေကြီးအကြောင်းကိုသိကြရတယ်။ဒါကြောင့်လဲအခုလိုအမေကြီးစီကိုရောက်လာပြီးတော့အကုန်ကြီးတောင်းတာပါဗျာ။ဒီလိုပြောတဲ့အခါမှာဖြည့်ပြက်လုံးစုံကိုသိသွားတော့ဘွားမဆိုင်ကအေး
ခရီးအဝေးကြီးကလာခဲ့ရတာပဲအရင်ဆုံးအနားယူလိုက်ပါဦးဒီလိုပြောတော့မိုးအောင်ဘွားမဆိုင်ကိုဒါဆိုအမေကြီးကကျွတ်လို့ရွာကမလိုက်နိုင်ဘူးပေါ့ဟုတ်လားဒီလိုဆိုပြီးတော့မျက်နှာငယ်လေးနဲ့မေးပါတယ်ဘွားမဆိုင်ကခေါင်းကိုယမ်းပြီးဘွားကတည်တဘောပြောတာမဟုတ်ပါဘူးကွယ်မောင်ရင်တို့ရွာအကြောင်းလဲသိတဲ့တဲ့တော့သိရပြီလေဒါကြောင့်မောင်ရင်ကိုအနားယူပါအောင်လို့ပြောတာပါနောက်ပြီးတော့မောင်ရင်တော်အခုလိုခရီးဝေကြီးကနေလာပြီးအကူကြီးတောင်းသေးတာပဲဘွားဘက်ကလည်းပြန်ပြီးတော့ကူညီပေးဖို့ဝင်မလေးပါဘူးကွယ်ဒီလိုပြောတော့မိုးအောင်တယောက်ဝမ်းသာသွားပါတယ်ဘွားမဆိုင်ပြောတဲ့အတိုင်းအပန်းအဖြစ်အနားယူရင်းနဲ့ဒေါ်ဝင်းကမိုးအောင်စားဖို့ထမင်းဝိုင်းပြင်ပြီးရှာပါတယ်ထမင်းစားတော့ပြီးတော့အေးတမောအေးဘွားမဆိုင်အိမ်မှာပဲမိုးအောင်နားယူတယ်ညနေဆောင်တော့မောင်တိုးနံမအောင်လည်းရောက်လာတယ်ဘွားမဆိုင်ကမောင်တိုးနံမအောင်ကိုမိုးအောင်နဲ့မိတ်ဆက်ပေးပါတယ်မိုးအောင်တို့ရွာကြောင်းကိုလည်းမောင်တို့တို့ကိုတေချာပြောပြတယ်မနေ့ပြန်မနေ့ပိုင်းဘွားတို့ခီးစားထားမယ်မောင်ရင်တို့ညီကိုလည်းပြင်ဆင်ရရှိတာတွေကိုညကလေးကပြင်ဆင်ထားဘွားမင်းစင်ကမောင်တို့တို့ကိုမလိုက်ပါတယ်မောင်တို့တို့ကလည်းခဏလောက်ထိုင်ပြီးတော့စကားပြောပြီးတဲ့နောက်မိုးချုပ်လာတော့သူတို့အိမ်ကိုပြန်သွားကြတယ်နောက်နေ့မနေ့စောပိုင်းမှာတော့ခီးထွက်ရမှာဖြစ်တာကြောင့်သူတို့လည်းယူစရာတွေကိုခြေလွေတင်းကိုထည့်လို့အသင့်ပြင်ဆင်ထားတယ်မနေ့ပိုင်းစောစောရောက်တော့ဘွားမင်းစင်နဲ့မိုးအောင်တို့လည်းမောင်တို့တို့အလားကိုထိုင်ဆောင်တယ်ကိုပြခင်ပေါ်မှာရှိတဲ့ဇပွဲပေါ်မှာလဲဒေါ်ဝင်းကထမင်းကြောင်တဲ့အချမ်းကြီးကိုအသင်ပြင်ဆင်ပေးထားတာမလို့ဘွားမဆိုင်ဥပထောင်နဲ့မူအောင်တို့အစာပြေစားတယ်။သူတို့စားလို့ပြီးတော့မှမောင်တို့နွားလေးရောက်လာတယ်။ဘွားတို့ရောက်ပြီဗျ။မောင်တို့အတန်ကပြူတော့ဒေါ်ဝင်းကလည်းကောင်းလေးတွေမနက်စာစားခဲ့ပြီလား။မစားတဲ့ဝင်ခဲ့ကြလေ။အကြီးထမင်းကြောင်ထားတယ်။ဒီလိုပြောတော့တို့တို့ကစားတော့ပြီးမှထွက်လာခဲ့တာကြီးမဝင်တော့ဘူးဗျ။အေးပါလေ။ဒါဆိုလဲခီးတော့ကြတော့ဗော။စိတ်မဆိုးပါနဲ့ကြီးရကျို့တို့ရွာကိုပြန်ရောက်ရင်အကြီးချက်တဲ့ထမင်းကိုစားပြီးမှအိမ်ပြန်မယ်အခုကနေမင်းရင်ခီးသွားတာပင်ပန်းတာမို့လို့အချိန်မဆိုးခြင်းလို့ပါကြီးဒေါ်ဝင်းရဲ့စိတ်ကိုသိနေတဲ့မောင်တို့လည်းဒေါ်ဝင်းအကြိုက်လေးပြောတော့ဒေါ်ဝင်းတယောက်ကျေနပ်သွားပါတယ်ဘွားမစိတ်နဲ့မိုးအောင်လဲချန်ပီယံကိုထွက်လာပြီးဒါဆိုလဲသွားကြတာပေါ့ဘာတော့ငါသားမင်းနှမနဲ့မင်းတူလေးကိုစောင့်ရှောက်တော့ဥပဒေကမှတော့ဥပဒေကကောင်းနေတယ်အိမ်ကလူတွေတော့စိတ်ချပါမေးအမေတို့လည်းလမ်းကြီးမှာဂီယူဆိုင်ကြပါဒါဆိုလဲအမေတို့သွားပြီနော်။ဘာမဲစင်ကဥပါထတော်ကိုနှုတ်ဆက်လို့လဲဘော်ကိုတတ်ပါတယ်။နွားလဲဘော်လူဆုံးတော့။ကဲအကြီးနဲ့လေးလေးပါတော့ကျွတ်တို့သွားပြီဗျ။ဟုတ်ကလေးမလူကြီးတဲ့စကားကိုနားထောင်တော့။မောင်တုခအော်ပြီးတော့နှုတ်ဆက်တယ်။နွားလဲကိုလည်းမောင်ထွက်လာခဲ့ပါတယ်။တောင်ထုံးရွာတွေကနွားလဲလေးကိုမောင်ထွက်လာပြီးတော့မြင်းသားရွာကြီးစင်ကိုစတင်လိုက်ကြပါတော့တယ်။အဲ့ဒီတနေ့ကုန်ကြီးနေလာခဲ့ကြပြီးလမ်းကြီးမှာညှိုက်တယ်။နောက်နေ့မနက်မိုးလင်းမှမြင်းသားရွာကိုရောက်လာခဲ့ပါတယ်။မင်းသားရွာလေးကိုနွားလေးလေးကိုမောင်းဝင်လာတော့ဟေ့မိုးအောင်မင်းပြောင်းနေရကြပြီကွာဘယ်ဒီကိုသွားနေရလဲဂျွာသားလေးကမိုးအောင်ကိုလှမ်းဩကမေးတော့မိုးအောင်ကပြုံးပြအောင်သာပြုံးပြပြီးဘာစကားမှပြန်မပြောဘူးဂျွာသားလေးကလည်းဘွားမဲစိန်တို့အုပ်စုကိုဆက်စုတယ်လို့အကြည့်တင်နေကြည့်တယ်မိုးအောင်ကတော့ဘွားမဲစိန်တို့ကိုသူ့ရဲ့နေအိမ်စီကိုသာခေါ်သွားခဲ့ပါတယ်မိုးအောင်တို့ခြံဝင်းထဲကိုနွားလေးကိုရက်တာနဲ့အိမ်ထဲကမိုးအောင်ရဲ့မိဘဖြစ်သူနဲ့အမဖြစ်သူလင်းများတို့ထွက်လာခဲ့ကြတယ်မိုးအောင်ရောက်ပါမင်းဖယ်တွေကိုတွားနေရလဲကွာဟုတ်ပါငါသားရဲ့အမေတို့ကမင်းအတွက်စိတ်ပူနေကြတာဖယ်တွေကိုများတွားနေကြတာလေအဲနောက်ပြီးတော့ဒီအမေကြီးတို့ကရောဘယ်သူတွေလဲငါသားမိုးအောင်ရဲ့အမေကအဲ့လိုမေးတဲ့ခါမှာမိုးအောင်ကနွားလေးဘွားကဆင်းပြီးဟွားမင်းစင်ကိုကိုတွဲပြီးတော့ချပေးတယ်ပြီးတော့မှကျုပ်တို့စုအောင်အတွက်လက်စားချေဖို့ချောင်းထဲကတက်စီကောင်ကိုနိုင်လောက်မဲ့သူကိုတွားရှာတာမေးအဲဒါကြောင့်လဲဒီအမေကြီးကိုကျုပ်ကိုယ်တိုင်းသွားပြီးတော့ပြင်လာခဲ့တာမိုးအောင်ကအဲ့လိုဖြစ်ချင်တော့ဟေးဟုတ်လားဒါဆိုလဲအမေတို့ကိုအကျိုးကြောင့်လေးတော့ပြောသွားသင့်တာပေါ့ကွယ်တမီးကြီးအမေကြီးတို့ကိုအိမ်ထဲကိုခေါ်သွားကွယ်ငါသားကျော်စုကတော့ဧည့်သည်တွေရဲ့နွားလေးကိုကိုဖြုတ်ပေးလိုက်ပါဦးမိုးအောင်ကဘွားမဆိုင်ကိုအိမ်ထဲကိုခေါ်သွားတယ်မိုးအောင်မိဘတွေလည်းအနောက်ကအတူလိုက်သွားပြီးအိမ်တွင်းမှာရှိတဲ့ဇပွဲမှာဘွားမဆိုင်ထိုင်နေတော့မိုးအောင်မိကကျုပ်သားကတူတူဆုံးတော့ကလေးကဘသူ့ကိုမှစကားမပြောဘူးအမေကြီးရဲ့တူတူတို့မကြည်နဲ့တာကိုကျွတ်တို့အခုမှတိရတာလို့ဆိုပြီးဘွားမဆိုင်တို့ကရှင်နေချင်းငှက်ပင်းနဲ့ပြောလိုက်ပါတယ်ဘွားကိုမောင်မိုးအောင်ပြောပြထားပါတယ်ကွယ်ဒါနဲ့ညီတို့ရွာချောင်းတွေကအော်တန်ကိုကြားသေးလားဘွားမဆိုင်ကမိတော့မိုးအောင်မိကဘွားမဆိုင်နာကတ်ထိုင်ပြီးတော့အမေကြီးမေးမှာပဲကျုပ်ပြောရအောင်မေးမင်းညကလေချောင်းတွေကအော်တန်တွေပြင်ရွာမှာထူးခြားတာတွေဖြစ်သွားတယ်ဘာများထူးခြားလို့လဲထူးခြားတာကတခြားမဟုတ်ဘူးမင်းညတော်ကချောင်းစနဲ့နေတဲ့အိမ်တွေကလှမျိုးတို့အိမ်မှာစစ်တကောင်ကိုတတ်စားသွားတာလေတော့ခွေးတွေဟောင်းလို့လူတွေထွက်ကြည့်တော့မှစားနေတဲ့စိတ်ကိုပြစ်ချပြီးတော့
ချောင်းလေးကိုခုံဆင်းသွားတာလေ။ဒါဆိုရင်တော့ဒီတဆေးကပို့ပြီးတော့အတင့်ရလာတာပေါ့ဟုတ်လား။မိုးကောင်းလည်းအိမ်ထဲကိုဝင်လာပြီးတော့မေးပါတယ်။အေးကွာ။တို့ရွာကတကြီးကလည်းအဖြစ်မရှိဘူးလေ။အခုကိစ္စကိုသူဘာမှလုပ်ဖို့မစင်သာထားဘူးထင်တယ်။ကြာရင်စိတ်တင်မကလူပါတက်ပြီးတော့စားနိုင်တယ်။မိုးကောင်းဖေကမကြည်မနှက်နဲ့ပြောတဲ့အခါမှာအမေကြီးကျွတ်တို့ရွာကိုအမေကြီးရဲ့လက်ထဲကိုအပ်ပါလေဗျာ။ကျုပ်ကတော့အမေကြီးရဲ့ပညာကိုယုံကြည်ပါတယ်။ကျွတ်တို့ရွာကိုကူညီပေးပါ။မိုးအောင်ကဖွားမိတ်ဆင်ကိုပြောတော့ဖွားမိတ်ဆင်ကမောင်မိုးအောင်ဘွားတို့ဘက်ကကူညီပေးဖို့တောင်းဒီရွာကိုရောက်လာခဲ့ပြီပဲ။တော်နေကြရင်တော့ဘွားကိုချောင်းစီကိုလိုက်ပို့ပေးရော။ကျုပ်လိုက်ပို့ပေးပါမယ်အမေကြီး။အခုတော့မနှက်စာအစားပေးလေးစားကြရအောင်ဗျာ။ဒီလိုနဲ့ဖွားမိတ်ဆင်တို့လည်းမိုးအောင်အမေနဲ့အမပြင်ဆင်ပေးထားတဲ့မနှက်စာကိုစားလိုက်ကြပါရစေ။စားပြီးတော့ခဏနားတယ်။ကဲအမေကြီးကျတို့တွေသွားကြမယ်လေမိုးပေါင်းနဲ့ရောက်ဖဖြစ်သူကဘွားမစင်တို့ကိုချောင်းစီကိုလိုက်ပို့ပေးပါတယ်ချောင်းဘက်မှာလည်းလူသွားလာတိတ်မရှိဘူးဟောခိုးနားကကျတို့တွေကလည်းရေချုံးနေကြတယ်ဗျမိုးပေါင်းကလည်းညွှန်ညွှန်ပြတယ်ဘွားမစင်ကချောင်းဦးတစ်လျှောက်လှမ်းကြည့်ကဟောဒီချောင်းကအငွေ့တွေနဲ့အနှဲ့တွေကအတော်ကိုစိုးတာပဲမောင်မိုးပေါင်းကဘွားကိုလာမခေါ်ခဲ့ရင်မင်းတို့တရားလုံးဒုက္ခရောက်တော့မှာပဲဗျဘွားမစင်စကားကြောင့်မိုးပေါင်းတို့အရန်ကိုအံ့ဩတော့ပါတယ်ဘွားမစင်ကခေါင်းညှင်းပြီးတော့ဟုတ်တယ်ကွဒီချောင်းမှာအနဲ့ရောင်ငွေတွေကိုတော်တော်များများတွေ့ရတယ်အဲ့ဒီငွေတွေကဟောဒီချောင်းတွေကရောင်းနေတဲ့တက်စီခေါင်းချောင်းထွက်လာတဲ့အငွေသက်တွေပဲဘွားမစင်ကတောင်ပွဲကြီးကိုထောက်ပြီးချောင်းဦးတစ်လျှောက်ကြည့်နေတာဘွားမစင်ကမျက်လုံးကိုမှိတ်တယ်ဘွားမစင်အာယုန်ထဲမှာတော့ပုံပြပန်းပြနဲ့ဒေါသတကြီးဖြစ်နေတဲ့တက်စီခေါင်းကိုမြင်တွေ့ရတယ်ဘွားမစင်ကမျက်လုံးကိုပြန်ဖွင့်လို့ဒီတက်စီကတော်တော်လေးကိုဒေါသထွက်နေတာပဲဒါဆိုရင်တော့ဒီတစေဒေါသထွက်နေတဲ့အကြောင်းရင်းကိုဘွားတို့သိမှဖြစ်လိမ့်မယ်။အဲ့လိုပြောပြီးဆုံးရှိစားမရှိသူ့ရဲ့စကားကိုမိုးအောင်တို့နားမလဲ။မောင်တတို့ကဝမ်းပြောကြပဲနဲ့နားထောင်နေပြန်တယ်။ကဲအခုတော့ပြန်ကြတော့ဘွားမဆိုင်ကပြောပြီးရွာဘက်ကိုပြန်လှည့်လာတယ်။မိုးအောင်တို့လည်းအတွေးကိုစင်းတဲ့အိမ်ကိုပြန်လာခဲ့ကြပါတယ်။အိမ်ကိုရောက်တော့မှဒီညပဲဘွားတို့တွေအစီအစဉ်ကိုစမယ်။အချိန်ဆွဲနေရင်တစ်ခုမဟုတ်တစ်ခုတော့ဒင်းကအန်တရဲ့ပေးလာနိုင်တယ်။ဘွားမဆိုင်ကပြောတော့မိုးအောင်တို့လည်းသဘောတူတယ်ညတကောင်ရံတရွာလုံးတိတ်ဆိတ်နေတဲ့အချိန်ရောက်မှဘွားမစင်တို့ရွာတွေကနေထွက်လာတယ်။အခုကိစ္စကိုလည်းဘသူ့ဘုံမှအတိမပေးဘဲနဲ့မိုးအောင်တို့နဲ့ချောင်းကလေးစီကိုထွက်လာခြင်းဖြစ်ပါတယ်။မိုးအောင်နဲ့မောင်တို့ကတော့မိတို့တချောင်းစီခိုင်းလာတယ်။ချောင်းလေးစီကိုရောက်တော့ပတ်ဝန်းကျင်မှာညာပိုးကောင်တွေရဲ့တန်တွေကစုံညံနေရ။ကဲမောင်ရင်တို့ကိုသွားဘွားစီဝိုင်းဝိုင်းပေးထားမယ်။စီဝိုင်းတွေကနေပြီးတော့အန်ရရဲ့ကင်းမယ်ဆိုတာမမေ့နဲ့ကွ။ဒီလိုမှကြားလို့ဘွားမစင်ကသူ့ရဲ့လက်ဆွဲတော်တောင်းမွေးနဲ့မောင်တို့မိုးအောင်တို့ကိုဝါမီတော့စီဝိုင်းတားပေးထားတယ်။စီဝိုင်းတားပြီးတော့မှတောင်းမွေးကြီးကိုမြို့ပေါ်ကိုထုတ်ကနေဆောင်းချလိုက်ပြီးတော့ကဲဒီချောင်းမှာတောင်းချနေတဲ့တစေကရောက်ရရက်ကနေအမြန်ဆုံးလာခဲ့စမ်းဘွားမစင်တို့ကနေခေါ်ကြောင်းချောင်းတနေရာမှာရေတွေဘောဘောနဲ့ပွက်လာပါတယ်။ချောင်းရေတွေကနေခေါင်းလေးပေါ်လာပြီးတော့နေရဲတဲ့မျက်လုံးလေးနဲ့ဘွားမစင်တို့ကိုကြည့်တယ်။ပြီးတော့ဟုံးခင်းနဲ့မိတဲ့နဲ့တူတူခြေပေါ်ကိုခုံတက်လာခဲ့ပါတယ်။လေးဘက်ထောက်အနေထားနဲ့ကုံကုံကြီးနဲ့ဘွားမစင်တို့ကိုကြည့်တယ်။တင့်မတူလဲ။ဒီရွာကလူတွေကိုဘာကြောင့်ဒုက္ခပေးနေတာလဲ။ဘွားမစင်ကအဲ့လိုမျိုးတော့တဟီဟီနဲ့អော်ပြီးဘွားမစင်ကိုရံမှုဖို့ကြိုးစားတယ်။ဘွားမစင်ဒီကိုလည်းခုံပြီးတော့ပြေးလာတယ်။ဒီတစေကိုတောင်းမွေးတစ်ချက်နဲ့မိဘဆောင်းချပေးလိုက်တော့တစေကောင်ကဘွားမစင်နားကိုမကတ်နိုင်တဲ့ပြင်အဝေးကိုပါလွင့်စင်ထွက်သွားခဲ့ပါတယ်။မိဘကိုခွေကနဲ့လဲကျသွားပြီမဲ့ကုန်းကြုံပြန်ထပြီးမကြည်မနှက်နဲ့ဘွားမစင်ကိုပြန်ပြီးတော့စားကြည့်ပြန်တယ်။ဟဲ့ကောင်နင်းဒီလောက်ရန်လုံးနေတော့ငါဘက်ကလည်းမြေတားထားနေလို့မရတော့ဘူး။ကဲဒီတော့မဲစင်အကြောင်းသိစရာမယ်။ဒီလိုဆိုကဘွားမစင်ကကြေလောင်းတဲ့အတန်းနဲ့ပဲဂါထာတွေကိုရွတ်ဆိုတယ်။ဘွားမစင်ရဲ့ဂါထာရွတ်ဆိုတဲ့ညောင်းတစေကောင်လည်းမနေရမထိုင်ရဖြစ်လာပြီးမြေပေါ်ကိုလူလိမ့်ကအော်ဟစ်တယ်။အဲ့လိုဘွားမစင်ရွတ်ဆိုနေတော့ခြုံကွယ်တစ်ခုစီကနေအပေါ်ပိုင်းအဝေးပလာမစိုးကိုခရောင်းကြိုက်ထားတဲ့လူကြီးတယောက်ရောက်လာခဲ့ပါတယ်။နေပါဦးခင်ဗျာ။ဂါထာတွေကိုဆက်ပြီးတော့မရွတ်ပါနဲ့တော့။ဘွားမစင်ကိုတားရ။ဘွားမစင်ကအဲ့ဒီပုဂ္ဂိုလ်ကိုစိုးဆိုင်ပြီးတော့ကြည့်တယ်။သင်ကဘာတို့လဲ။ကျုပ်ကဒီနေရာကိုအပိုင်စားရထားတဲ့ကွင်းပိုင်းမှာကွင်းပိုင်းသင်ဘာကြောင့်ရောက်လာခဲ့တာလဲ။ကျုပ်ဒီတစ်စိကိုအပြစ်ပေးနေတာဘာကြောင့်လာပြီးတော့တားဆီးရတာလဲ။ဘွားမစင်ကအဲ့လိုပြန်ပြီးတော့ဒီတစ်စိကဒီရွာကိုအကြောင်းမဲ့ရံမှုနေတာမဟုတ်ပါဘူးဗျာသူ့ရဲ့မကြေနပ်ချက်တွေကြောင့်ရံပြုတ်နေခြင်းဖြစ်ပါတယ်ဒါကြောင့်ကျုပ်အခုလိုဝင်ပြောရတာကလည်းဒီတစေကစကားလုံးဝမပြောတတ်လို့ပါနေပါအောင်ကွဒီတစေကရွာကိုဘာကြောင့်မကြေမနပ်ဖြစ်နေရတာလဲ
ဒီတစ်စီးကတခြားသူမဟုတ်ပါဘူးဒီရွာကရွာသားတယောက်ပါပဲသူ့အသက်ရှိတော့ကအိုမင်းမစွန့်တဲ့ချိန်မှာသားဖြစ်သူလင်မယားနဲ့တူတူနေထိုင်ခဲ့ပါတယ်တရက်မှာသားဖြစ်သူရဲ့ဖဲ့အေအိုကြီးရဲ့တူတူငါးမြုံသွားထောင်ရင်နဲ့သားဖြစ်သူကအရက်မိုးလွန်ပြီးဖဲ့အေအိုကြီးကိုလျှော်တဲ့နဲ့ရိုက်ပြီးအောက်ကိုတန်ချခဲ့တယ်အဲ့လိုရိုက်တက်ပြီးတော့အများကိုတော့ရင်းနှစ်ပြီးဆုံးတယ်လို့သတင်းလွှင့်ခဲ့တယ်တကယ်တော့သူ့တက်လိုက်တာကိုအများမသိအောင်ဖဲ့အေအိုကြီးရဲ့လောင်းကိုရေထဲမှာခဲလုံးနဲ့ဆွဲပြီးနှိပ်ခဲ့တာဒါကိုတေပြီးတဲ့နောက်အဲ့ဒီဖဲ့အေအိုကြီးကဒေါသတကြီးနဲ့လက်စားပြန်ချခဲ့တာပါဒီလိုပြောတာဘာမှမဆိုင်လဲစိတ်မကောင်းဖြစ်သွားတယ်။သားဖြစ်သူကိုလက်စားချစ်တာကိုတော့မပြောလို့ပါဘူးကွယ်။အခုကမဆိုင်တဲ့လူတွေကိုပါရံမှုနေတော့ဒင်းကိုပလလုပ်ပြီးတော့ခွင့်လွှတ်လို့ရပါမလဲ။လက်စားချစ်လို့တဲ့စိတ်နဲ့တဆေဖြစ်လာသူဆိုတော့အခုလိုတွေဖြစ်ရတာပါ။ကျုပ်သူ့ကိုခေါ်သွားပါမယ်။အမေကြီးတို့ဘက်ကသာသူ့လောင်းကိုပြန်ရှာပြီးတော့တေချတကြိုပေးလိုက်ပါ။ဒါဆိုရင်တော့သူ့လက်ဒီရွာကိုရံမှုမှာမဟုတ်တော့ပါဘူး။ဒီလိုပြောတာဘာမှမဆိုင်လဲတဆေကြီးကိုကြည့်တယ်ကြည့်နေကနေကောင်းပြီလေတင့်ဘက်ကဒီတစီကိုခေါ်သွားမယ်ဆိုရင်တော့ကျုပ်ဘက်ကလည်းလှုပ်တဲ့နာကိုလှုပ်ပေးပါမယ်ဒီတော့လည်းစိတ်ချပါဘာမဲစိန်နဲ့ကွင်းမိုင်တို့လည်းအပြန်အလှန်ကတိပေးကြတယ်ကွင်းမိုင်ကြီးလည်းတစီကိုသူ့နောက်ကိုလိုက်ခဲ့ဖို့အမိန်ပေးပြီးတော့ခေါ်ဆောင်သွားပါတယ်သူတို့တွေပျောက်ကွယ်သွားတော့မှကဲမောင်ရင်တို့ကြားကြတယ်နော်မောင်ရင်တို့ဒီတစီရဲ့အလောင်းကိုရှာမှရတော့မယ်တစီနဲ့ကွင်းမိုင်တို့မောင်တို့တွေမြင်ပုံရတယ်ဒါကြောင့်လည်းဘာမဲစိန်ကအဲ့လိုပြောလိုက်ခြင်းဖြစ်ပါတယ်ဒီချိန်မှာမိုးအောင်ကလည်းဒီအတွက်ကျုပ်တို့ရွာသားတွေတာဝန်ထားလိုက်ပါအဖေဖြစ်သူကိုပြန်တက်တဲ့ကောင်ကိုလည်းကျုပ်သေးချာစုံစမ်းပေးမှာပါကဲဒါဆိုလိုက်ပြန်ရမယ်ဘာမစင်တို့လည်းရွာတွေကိုပြန်လာကြပါတယ်နောက်နေ့မနေ့ရောက်တော့မိုးအောင်ကတရွာလုံးကိုသေချာရှင်းပြပြီးအလောင်းကိုရွာသားတွေရင်ကုန်ရှာကြတယ်ပြီးတဲ့နောက်အဖေဖြစ်သူကိုတက်တာဘသူဘဝဆိုတာစုံစမ်းတော့ကိုစော်ကြီးဖြစ်နေပါတယ်ကိုစော်ကြီးအဖေရင်းနှစ်တည်ဆုံတာကလွန်ခဲ့တဲ့တစ်နှစ်လောက်ကဖြစ်ပါတယ်အလောင်းကိုညာမိုးချုပ်လို့ဘယ်နေရာမှာမြုပ်သွားမှမမှီဘူးဆိုလို့သူကမှသတိမထားမိခြင်းဖြစ်တယ်။အခုတော့ကိုစော်ကြီးကိုလည်းတဆေကြီးကလက်စားချိန်နိုင်ခဲ့ပြီ။ရွာသားတွေရဲ့စုပေါင်းရှာဖွေမှုကြောင့်နောက်တနေ့မှပဲအလောင်းကိုရှာဖွေတွေ့ခဲ့တယ်။အလောင်းကအယိုးတောင်ကြပြီးတော့နည်းနည်းလေးပဲကျန်တော့တာမို့လို့အဲ့ဒီအယိုးလေးကိုရွာပြင်တိုင်းမှာပဲမြေမြုပ်တချို့ပေးကြတယ်။မိုးအောင်တို့အိမ်မှာလည်းလူတော်မပြတ်ဘူး။အကြောင်းကရွာသူရွာသားတွေကဘွားမစင်ကိုလာပြီးတော့ကျေးဇူးတင်စကားပြောနေခြင်းဖြစ်ပါတယ်။ဘွားမစင်ကလည်းမိုးအောင်ကိုတစေအတွက်လှူဒန်းလေးလှုပ်ပေးဖို့နဲ့အများတန်းပေးဝေဖို့တေချာမှားကြတယ်။အလောင်းကိုတေချာမြှောက်နှံပေးပြီးချင်းကဆလို့ရွာတဲ့ချောင်းထဲကအော်တန်ကြီးကိုလည်းဘသူမှမကြားရတော့ဘူး။ဘွားမစိန်တို့ဒီတစေကိစ္စကိုရှင်းလင်းပေးပြီးတဲ့နောက်မင်းသားရွာမှာတရက်ဆက်ပြီးနေခဲ့တယ်။နောက်နေ့မနက်ဆုံးမှတော့အလောင်းကိုနှုတ်ဆက်လို့တောင်ထွန်းရွာစီကိုပြန်လာခဲ့ကြပါတော့တယ်။